မင်္ဂလာပါအားလုံးကဆစ်နေပြချမ်းမာချမ်းသာကြ၍ဘေးကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဒီနေ့မှာတော့မိမိကိုကိုယ်ယုံကြည်မှုဆိုတဲ့ concept နဲ့ပုံယူဟောပါမယ်လူသားတိုင်းမှာအဲ့ဒီမိမိကိုကိုယ်ယုံကြည်မှုဆိုတဲ့အချက်ကရန်အရေးကြီးတယ်သူကဘဝမှာအလွန်အရေးပါတဲ့အခန်းကဏ္ဍမှာရှိတယ်ကိုယ့်ကိုကိုယ်ယုံကြည်မှုရှိပြီဆိုလို့ရှိရင်ဘယ်လိုပြဿနာမျိုးပဲလာပါစေဘယ်လိုအခက်အခဲမျိုးပဲလာပါစေရင်ဆိုင်နိုင်တယ်ကြော့ပြတ်နိုင်တယ် အဲ့လိုရင်ဆိုင်ဖို့ကြောဖြတ်ဖို့ဆိုလားပရမဟူဇုံကိုကုတ်ကိုယုံကြည်မှုတွေဖြစ်လာအောင်လိုအပ်တာတွေကိုဖြည့်ဆွန်းဖို့လိုတယ်မတည်သေးတာတွေကိုလေ့လာဖို့လိုတယ်အဲ့လိုတည်ထားပြီးသားသောအရာတွေကိုလည်းပဲကို့ဘဝထဲမှာလက်တွေ့အသုံးချဖို့လိုတယ်အဲ့တော့မှာတဲ့အခါရှိမယ်ချရှုံးတဲ့အခါရှိမယ်အဲ့ဒီကနေသင်ခန်းစာယူမယ်သင်ခန်းစာယူပြီးကိုကုတ်ကိုပို့ွေးပို့ွေးအစဉ်ပြေလာအောင်ပို့ွေးပို့ွေးတော်လာအောင်ပေါ့ ကိုကိုကိုအရေးချင်းညစ်လာအောင်စ조사နေရမှာကတော်ဝင်ဘဝမှာကလောဂရန်တို့အတွေ့အကြုံတို့ဆိုတာကယူသွားတယ်လို့မရှိဘူးဒီနေ့တစ်မျိုးတွေ့မယ်နောက်နေ့တစ်မျိုးတွေ့မယ်နောက်နေ့တစ်မျိုးတွေ့အောင်မှာအဲ့တော့မပြေးဆုံးနိုင်တော့အတွေ့အကြုံတွေကိုရင်ဆိုင်နိုင်ဖို့ဆိုတာတခြားဘာမှကိုယ်မှာလက်နဲ့မရှိဘူးတကယ်မိမိကိုယ်ကိုယုံကြည်မှုပဲအဲ့ဒီလိုမိမိကိုယ်ကိုယုံကြည်မှုဖြစ်နေဖို့အတွက်ကအရေးအကြီးဆုံးပဲဒါကြောင့် ဘယ်လိ <S <S ုအရာမျိုးပဲဖြစ်ပါစေသူများလုံနိုင်ရင်ငါလည်းလုံနိုင်တယ်သူများသွားနိုင်ရင်ငါလည်းသွားနိုင်ရမယ်ဒီစိတ်ကိုအရင်မွေးရတယ်အဲ့ဒီစိတ်တ္တသာရှိမယ်ဆိုလို့ရှိရင်ယုံကြည်ချက်ရလာဖို့ဆိုတာမခက်ခဲဘူးသူစူးစမ်းနေမှာပဲဒီလိုစိတ်တ္တမျိုးရှိတဲ့ပုံကသူများရောက်တယ်လို့ကိုလည်းရောက်အောင်သွားမယ်သူများအောင်မြင်တယ်လို့ကိုလည်းအောင်မြင်အောင်စူးစမ်းမယ်ဒါအခြေခံစိတ်တ္တအောင်မြင်တာမအောင်မြင်တာတွေကိုစောဒကတက်စရာမလိုဘူးလူတယောက်ကအခြေခံစိတ်တ္တကိုပြောတာ လူဒီရောက်ခဲ့အခြေခံစိတ်ဓာတ်ကရအောင်လုပ်ယူမယ်ဒါငါလုပ်နိုင်တဲ့အရာသူလည်းလူပဲကိုယ်လည်းလူပဲသူလုပ်နိုင်ရင်ကိုယ်လည်းလုပ်နိုင်ရမယ်ဆိုတဲ့စိတ်ဒီအခြေခံစိတ်ဓာတ်ကကိုယ့်ကိုယုံကြည်ချက်တွေဖြစ်လာစေတယ်အဲ့တော့အရေးပါတဲ့ဘဝအတွက်လိုအပ်မဲ့အရာတွေကတော့အများအန်းလေးလာစီဘူးနေရမှာလေးလာစီဘူးနေရင်ねဒီနေ့မပြည့်သေးရင်နောက်နေပြည့်လာလိမ့်မယ်အဲ့တော့မပြည့်မချင်းစုံစမ်းသွားမယ်အမှားတွေကိုပြန်ကြည့်တော့ကြည့်မယ်ဆင်ခြင်ကြည့်မယ်ကိုမှားခဲ့တာတွေကိုပြန်ကြည့်တော့ပြင်ဆင်သွားမယ် လိုဝက်ချက်တွေကိုတပြေးပြေးနဲ့ဖြဲသွားမယ်ဒီလိုပဲသွားကြရတာငွေလာတဲ့ကတည်းကတော့ဘုရားမှပြီးပြည့်စုံပြီးတော့မွေးလာကြတာမဟုတ်ဘူးအောက်အခက်ခဲမှတများကိုလည်းသူများကိုအားကိုးနေရတဲ့ဘဝတစ်ခွတ်ကိုအားကိုးတာကအစ်မတန်မှပြောစရာကောင်းတဲ့ဘဝဖြစ်လာတယ်အစာပိုင်းတော့သူများကိုအားကိုးစိမ့်နဲ့အားငဲ့တယ်လို့ဖြစ်နေတယ်ကိုကုတ်ကိုအားကိုးစိမ့်ကိုကုတ်ကိုယုံကြည်ချက်ဥပမာပေါ့အိမ်မှုကိစ္စနဲ့ပတ်သက်လို့အရာအားလုံးကိုကိုတယောက်တည်းလုပ်နိုင်တဲ့ဆိုပါဆိုတပြေးပြေးနဲ့ပင်တော့ပင်ပန်းတယ် ဒါပေမဲ့ကိုယ်လှုပ်ချင်တဲ့အချိန်လှုပ်မယ်အားတဲ့အချိန်လှုပ်မယ်ကိုယ်စိတ်နဲ့ကိုယ်ကိုပဲလွတ်လပ်တဲ့ဘဝကိုရလာတယ်အဲ့တော့ကိုယ်ကိုတိုင်းလုံးနိုင်တာတွေများရင်ကိုယ့်ကိုကိုယုံကြည်ချက်တွေပုံများလာတယ်ကိုယ့်ကိုကိုယုံကြည်ချက်များလာပြီးဆိုရင်ဘယ်လိုအခက်အခဲဘယ်လိုကြံစည်နာမျိုးကိုမစိုးသူတတိချက်ရှိရင်ဆိုင်သွားတော့မှာလူတိုင်းဟာအခက်အခဲဆိုတာကိုကိုလိုပဲကြော်ဖြတ်ကြရတဲ့သူကြီးပဲအခုအခက်အခဲတွေ့အခုချက်ချင်းအဆင်ပြေသွားတဲ့ဆိုတော့မရှိဘူးအဲ့တော့ ပဲလိုနေနဲ့ကြောဖြတ်မလဲလို့စဉ်းစားရင်းနဲ့ပဲလိုအပ်တာတွေဖြည့်စီပြီးတော့တွားကြရတာပဲအဲ့တော့အခြေခံစိတ်တက်ငါလုံနိုင်တယ်ဆိုတဲ့စိတ်တက်ကိုအမြင်မွေးတာပါ။အောင်းမြင်ပါလိုက်မယ်။အဲ့တော့တရားနာသူအပေါင်းသူတော်ကောင်းတွေတကွာကဘာသူကဘာသာပေါံတို့မိမိတို့လူရင်းစာနာတွေပြေးကြပြီးတော့လောဂီအကျိုးလောကုတ္တရာအကျိုးတွေကိုမဆုတ်မနစ်ဆွဲနေရရှင်နိုင်ပါစေလို့ဆုတောင်းပေးပါတယ်။အလုံးအေးပိကင်းအေးချမ်းရပြောချင်ကြပါစေ။